เนาะเสียอบิเจียตะคามีเดเอลอเวตยาเปวตะเวฮ้อนี่เนี่ยเสียอบิเจียเสียตะคู่หลอกเมียเปียซีเดเสียบาเมียแลบ่เสียสายเสียไอ้เดียวก็เมียเหมือนสอลั่นเนาะลั่นตัวเลยกาเวอุจุกกูบดุก็คั่นน่ะแลเดตึกกองเนี่ยเมก็ฮะเสียเอลุจนเราฮ้อได้แท้ปามาตัวหลุตัวเอ้าติจินหลุปริตตกูแลติสิจินหลุตลอดเมียๆวนจีดิกูตะมระคั่นมาเลย ခနာကတုံးရောက်တော့အရေးကြီးတဲ့တုံးရောက်တော့ကာကွယ်ရေးဥစ္စာကခန့်တမရကတရားသူကြီးတို့လည်းသူခန့်တယ်တရားသူကြီးတွေလည်းသူခန့်တယ်စင်းစစ်ချုပ်သူခန့်တယ်ရှင့်နေချုပ်သူခန့်အများကြီးပဲတမရခန့်နိုင်တဲ့အာဏာဒါပေမဲ့အဲ့ကျွန်တော်တို့တမရကြီးကကာကွယ်ရေးဥစ္စာကိုမခန့်နိုင်ဘူးတိတ်အောင်ဖို့ကောင်းတယ်ပုံမှန်300လေးဆယ်နှစ်မှာပါတယ်ကာကွယ်ရေးဥစ္စာချုပ်ကို กาเวยีเนี่ยลงโจยีกองสีอีทอกขันเจ็ดผิดตมรกะขันยามีเดตมรกะขันยามีဆိုရယ်စာလေးကလလိုက်တာตมรกะခန့်နိုင်တယ်လို့ထင်တာမဟုတ်ဘူးตมรกะအမိတ်ထုတ်ပေးရမှာဘယ်သူခိုင်းနေအတိုင်းတော့ကာလုံကခိုင်းနေအတိုင်းကာလုံရဲ့အာနာဘယ်သူလက်ထက်မှာတော့ကာเวยีဥစ္စာလက်ထက်မှာဒါလို့ဆိုကာเวยีဥစ္စာကိုဘယ်သူခန့်မှာတော့ အဲ့ဒါစောက်ထဲမှာပါတဲ့အတိုင်းပဲအဲ့ဒါစောက်ထဲကစပဲနော်နောက်တစ်ခုခင်ဗျားတို့စဉ်းစားကြည့်ပမာနိုင်ငံရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရအုပ်ချုပ်ရေးဌာနအကြီးအကဲသည်သမရနိုင်ငံတော်အကြီးအကဲသည်သမရစောက်ထဲပါတဲ့စာဟုတ်မဟုတ်စဉ်းစားကြည့်အောင်ပမာနိုင်ငံတနိုင်ငံလုံးကိုဘယ်သူအုပ်ချုပ်နေသလဲကျွန်တော်မေးခွန်းလေးမေးထားတယ်နော် လက်တွေ့ခင်ဗျားတို့လည်းသိတယ်မြင်တယ်အုပ်ချုပ်ရေးမှာအနိုင်ဆုံးယာတို့ကရက်ွက်အုပ်ချုပ်ရေးမှုเนาะရက်ွက်အုပ်ချုပ်ရေးမှုသူ့အထက်မှာမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာရှိတယ်အဖွဲ့ကြီးမြို့နယ်အုပ်ချုပ်ရေးမှုကအုပ်ချုပ်တယ်သူ့အထက်မှာခရိုင် အထွေထွေအုပ်ချုပ်ရေးဦးစီးဌာနအင်္ဂလိပ်လို GA လို့ခေါ်တယ်General Administration လို့ခေါ်ပါတယ် GA ဆိုတော့ Department ကြီးရှိတယ်သူ့အထက်မှာတိုင်းထွေအုပ်ရှိတယ် အဲ့ဒီမှာပြည်တော်စုအဆင့်အထွေထွေအုပ်ချုပ်ရေးဦးစီးဌာနဆိုတာရှိတယ်သူ့အထက်ကိုတက်တဲ့အခါကျတော့ပြည်ထရေးဝန်ကြီးဆိုတာရှိတယ်အဲ့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနကတိုင်းပြည်ကိုအုပ်ချုပ်နေတယ်လက်တွေ့အဲ့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့အုပ်ချုပ်မှုကိုဘယ်သူကပံ့ပိုးထောက်ကူမှုပေးသလဲဆိုတော့ရဲတပ်ဖွဲ့ကပေးတယ်ရဲအမိတ်မနာကနဲ့ကောင်နဲ့အကုန်ဖမ်းမ
จีนเนี่ยตวยပြီးတော့သူအလုပ်လုပ်တယ်အဲ့တော့မြို့နယ်ရဲ့တပ်ဖွဲ့ရှိတယ်ခရိုင်ရဲ့တပ်ဖွဲ့ရှိတယ်တိုင်းရဲ့တပ်ဖွဲ့ရှိတယ်ရဲချုပ်နဲ့နောက်ဆုံးသူ့အပေါ်တက်တော့ပြည်ရေးဝင်ကြီးစီကိုရောက်သွားတယ်ဒီကနေ့လက်တွေ့ပမာဏနိုင်ငံတနိုင်ငံလုံးချင်းကချင်းကရင်ကမွန်ရှာအလုံးကိုအုပ်ချုပ်နေတာအထွေထွေအုပ်ချုပ်ရေးဦးစီးဌာနနဲ့ပြည်သူ့ရဲ့တပ်ဖွဲ့ကလက်တွေ
दुखा खाना एर टाइम भी ढगे औछो ये लौंगो लौने पीरे वंजीद कागे ये उजी चौ अमेंगो नागा माला तमरा अमेंगो नागा माला तमरा अलोजा औछो माला कागे ये उजी चौ अमें टाइम औछो माला ता मेगो मे चनो मफियु सेजा लो या चनो बे निरा टाइम भी गो बजू ढगे औछो निरा ले सुराओ मीना औ ब्योप्यारा साउथे ये था रागा तमरा गा औछो जी गे तमरा औ खेरो चनो रुआ जुई था रा အဲ့ဒါကြောင့်ဒီကနေ့ဗမာပြည်ကိုခမရတို့ကျွန်တော်တို့ရွေးတဲ့သမရာကြီးဦးသိန်းစေအုပ်ချုပ်နေတယ်လို့ထင်ရအောင်ရေးထားပြီမဲ့တကယ်အနှစ်သာရကိုတည်တည်ချာချာကြည့်ရင်တိုင်းပြည်အုပ်ချုပ်ရေးရသမရာရဲ့အောက်မှာရှိတယ်လို့အတိအကျမပြောနိုင်ဘူးစဉ်းစားကြရတယ်မြန်မာတယ်နော်စဉ်သက်လာပုံလေးကိုကြည့်လိုက်တကယ်အုပ်ချုပ်နေတာအထွေထွေအုပ်ချုပ်ယူစီဌာနနဲ့ရဲသူတို့ဟာဘယ်ဌာနအောက်မှာရှိသလဲပြ
तमरा लेठे माला कागवे उदीजो लेठे माला सेना जा शी बारे ऐडो नांगा नो ये उच्चो मु आना गुले सोतो का जनो ब्योरे उबरे पों मारे ने बदुओ बिठा दो कागवे उदीजो को बिठा रे हो बिना सो
Tayai anashi. Tayai ana jang pyo yai. A sin a set chanaru. Sarutam yamanang and oa besa biorome. Tatia yamanang and oa biolu yare. Pojong san yere posibuchi uri male. Tayai anagu piransu diato dojogo a piwa anine. Padugo ma quema beu. Debe ana dingbida na uni we ocho de kele. Tuni legome. Uni we majubu diai anau. Jana along do tare diai anau. เตยอาจิวดาตุอปวาปาวาเปปริชาเปดิ่นไปเมเตยอาณาโกพี่น้องสุเตยว่าเตยหลดต่อจุกกูเวเตยยงจุกกูเวอัดอะเมียนซงเตยยงกูอัดเดบ่นอกมัสลาเคยောက်ดอเลยเวพะโหเตยยงลุขอเดเตยยงกูเวอัดทาเดนอกดิเปบูตั้นหวยขึ้นเลยเวเตยยงจุกกูเวอัดทาเดเปรุงงามาสิตตะกะเตยอาณาโกไม่อยู่อะคุณ 2018 ปีอเป็ดผิดดีเดอธิบดีกากวยอุจิจุเยอสงผัดดีอปีอเป็ดผิดดีเดอธิบดีกากวยอุจิจุดีสิผัดเตยาเยเตยาตุจิจุสรุปว่าสิตาอาลุหากากวยอุจิจุเกอไม่ออกมาเบลุมะลุบลุไม่ออกแท้ไปไล่เดตะเกกูอานาศิอสิมันโกถองไปไล่เดเตยาอุจิจุเยโกแลกากวยอุจิจุลุสิตาเยอุจิจุเยโกแลกากวยอุจิจุลุเตยาเยโกแลขะมะเวเตยาสิงขะมะเวอุจิจุขะมะเวเตยาสิงสรุปว่า เฮลโลมาเตียมญาตะเรเตียสีเลยไม่ผิดไหนมูดาမျိုးกบาบามาเลยไม่ใช่อะดิรอไอ้หลูမျိုးเตียอีอานาโกเลกากวยอุจุโกไปไล่เดเออနိုင်ငံတော်อานาตองခုရှိတယ်ตองခုစလုံးကိုไอ้หลูတမျိုးမဟုတ်တမျိုးပုံစံအမျိုးမျိုးเนี่ยกากวยอุจุโกอัธาระဟာအဲ့ဒါပြီးခဲ့တဲ့စလုံးထမြန်မာနိုင်ငံတော်ကိုအုပ်ဆိုးခဲ့တဲ့တမတော်က 80ဒီစောက်မဲ့ပြင်ဆင်မှာမြန်မာနိုင်ငံတော်ကိုချထားတဲ့သူ့ရဲ့ဖောင်ဒေးရှင်းပဲအဲ့ဒီဖောင်ဒေးရှင်းအတိုင်းသွားရင်ဆရာဖေပြောသွားပြီဘယ်တော့မှကျွန်တော်တို့ဒီမိုကရေစီနိုင်ငံကိုမရောက်နိုင်ဘူးဒီမိုကရေစီနိုင်ငံတစ်ခုရဲ့စံချိန်ကလွယ်လွယ်လေးရဲ့တစ်ခုတည်းပဲနိုင်ငံတော်အာဏာဘယ်မှာရှိသလဲဆိုတော့ပဲကြည့်လိုက်ဒါဗရားတိုင်းပဲနိုင်ငံတော်အာဏာပြည်သူလက်ထက်မှာရှိရင်အဲ့ဒ
ဒီတော့နှစ်ထောင်ရှစ်ဖွဲ့စည်းပုံအခြေခံဥပဒေနဲ့တီထောင်မဲ့အနာဂတ်မြန်မာနိုင်ငံတော်ဟာဘယ်လိုနည်းနဲ့မှဒီမိုကရေစီနိုင်ငံတော်မဖြစ်နိုင်ဘူး။ဘာကြောင့်လို့စောစောကကျွန်တော်ထောက်ပြခဲ့တဲ့ပုံမှန်တွေအရနိုင်ငံတော်အနာကိုလူရုကိုပေးအပ်ရမယ်အစားလူတဦးတယောက်တည်းကိုအလွန်အကျွံပေးအပ်ထားတဲ့အတွက်ဘယ်တော့မှဒီဖွဲ့စည်းပုံအခြေခံဥပဒေနဲ့ကျွန်တော်တို့ဒီမိုကရေစီနိုင်ငံတည်
chua biore dong san suji tu lo ma bo tu wo pi du lu ru wa yan thauk khan ne naing gan ya asu wa re ya le tu ko pam bo de mmat ma re da da bi me de ke de ke do chan ro myanmar naing gan daw ko ti saut de kaisa chan ro lo chin ne naing gan ye snit ta khu ko phan ni de kaisa ha be ro ma ro tu u ti yauk the a paw ma ta win tin lo ma ya ba chan ro a long ye ta win me naing gan tha a long ye ta win me နိုင်ငံသားအားလုံးဆိုတဲ့နေရာမှာကျွန်တော်ထပ်ပြီးတော့ခွဲခြားပြီးပြောအောင်မယ်ဘာဖြစ်လို့ကျွန်တော်ဒီမှာစင်ကာပူမှာပြောနေလို့နိုင်ငံတွေမှာရှိတဲ့နိုင်ငံသားတွေကနိုင်ငံရချားရောက်နေတဲ့ပမာဏနိုင်ငံသားတွေရောအားလုံးမှာတာဝန်ရှိပါတယ်ကျွန်တော်တို့ပမာဏနိုင်ငံတွေကလူတွေအော်ရင်အဲ့ဒါပမာဏနိုင်ငံတွေကလူတွေအော်နေတယ်ဆိုတဲ့အတန်မဲဖြစ်ပါတယ်ကိုစားပြုတာဟာပမာဏနိုင်ငံတွေကလူတွေဆိုတဲ
ni deh bermari, Malaysia ayau ni deh bermari, Yuria ayau ni, satu pun. Adi ataniha, kuza piumua kue dale. Adi mereka degabalu, gaba ayah ayah ma ayau ni deh, bermari mereka naga bermana dengan dogu, belu pungtaran luje ne suragu. Kamu harus pegal eh, atami bebo lode, rajono cunglu biolaba. Ero kau mi rajono luje ne, naga bermana dengan dogu di sabu. Kunipunlah galai biodar eh, singkomuri miaji be. Erok kami harus senyum eh, jangan orang tabiru bawa umen singkong muri ha, nauta amiaji, sihir eh, hobi, jangan orang letehya luyu kayare, nengano anaku, jangan orang tu piama pejimbu, tayawin tu yata pan tingpai lu yao, natang siap kuasi bongcian urine, panidhar eh, erah jangan orang belu piang ujam eh, tahun 30 lalu lagi mah bolu ro mabiawan eh, no jangan orang alung senama megome.
Jenaruh bayi ne ana, tamnya taikan thare, era thau, tamnya taik thare, yang belu belu yadi de. Aku tayawin turu bayi ne lu, kau sih bungsi aku di ne yit thare. Era aku jenaruh piaya awi walik me. Era jenaruh eh, aji madong sengkamu.